안녕하세요 여러분. 디니 소담리리 사비로 릴라밤에 디니의 소담리리가 되로 주고 마로 받는다 소래 소담리에 던짠 밑이 어둡다 소래 소담리 나쿠바 자 시작해볼까요? 마우송 소담리가 되로 주고 마로 받는다 소래 소담리가 नन्हे पे भी म्याई ब्यायु रे जोरे अरे वो ब्योजना बा जो कुंचु को खुदे कारो म्यो पेरो थो मानी पादते नन्हे ले पे भी रो आई रो अब्या हलानी ने असाम्या स्वा ब्यान भी रो यूरे खाम्यो ब्योजना बा बूने बेबी पीने ब्यायु रे जोरे दी म्यामा सकबों ने ले नन्हे म्यामा सकबों ने ले समारे हासलो शिं कमाओ सोदान ले पिटे 되로 주고 마로 받는다 소래 너네 베비 냐지ပြန်ရ ယူရဲဆိုတဲ့ပြန်ယူရဲဆိုတဲ့ဒီဆိုသားမျိုးကိုရမယ်လို့ထင်ပါတယ်နောက်လာဆိုသားမျိုးတစ်ခုစီဆက်ပြီးတော့သွားပါမယ်နောက်ဆိုသားမျိုးကတန်ချမ်းမီချီအော့ပူတာဆိုတဲ့ဆိုသားမျိုးပါတန်ချမ်းမီချီအော့ပူတာကမိခွက်ဒီမိအောက်ကမောင်လဲဆိုတဲ့အဓိပ္ပာယ်ပါဘာပြောချင်တာလဲဆိုတော့가까이 있는 사람이 도리어 대상에 대해 잘 끼어렵다. 아니나 마시니엘루. 아니나 마시니엘루. 대야우의 아장 기사오 보노. 되게로 어떤 앞에 때 하려 건강 맞디. 건디고 약하대. 다음에 소시 디 미국 과거지 라면 소시. 이 미국의 미 엘리양가 ပတ်ဝန်းကျင်တစ်ခုလုံးတော့အလင်းပေးထားတယ်ဒါပေမဲ့အဲ့မိခွက်တီးရှိရာနေရာမှာအဲ့နေရာမှာကျတော့မှောင်းနေတယ်အားလုံးတော့အလင်းဖြတ်ပြီးတော့ပေးထားပေမဲ့သူ့ရဲ့အရေးဖြစ်တဲ့သူ့ရဲ့အောက်မှာကျတော့မှောင်းနေတယ်ဒါကြောင့်မလို့ကိုယ်အနားမှာရှိတဲ့လူတွေပြောမှဆိုရှင်အနားပတ်ဝန်းကျင်ဘေးရဟာတွေကိုတော့ဘေးရအကြောင်းအရာတွေကိုတော့သိနေမယ်ကိုယ့်ရဲ့အနီးနားမှာရှိနေတာကိုနဲ့ရင်းနေတာကိုနဲ့ခင်မင်နေတဲ့လူတယောက်ရဲ့အကြောင်းသိဖို့တော့ခိန်းနေဆိုတဲ့ဆိုသားမလေးပါအဲ့အထိပ်ပဲလေးကိုသုံးကျင်တာပါဒါဆိုလို့ရှိရင်ဒီမိကွယ်အောက်ကမောင်းနေဆိုတဲ့အထိပ်ပဲလိုမျိုးဘေးကလူတွေအများကြီးရဲ့အကြောင်းအရာကိစ္စတွေကိုတော့သိပြီးတော့နားမှာရှိနေတဲ့လူတယောက်ရဲ့အကြောင်းအရာကိုတော့သိဖို့ခက်ခဲနေတဲ့ခဲရင်းနဲ့ဆိုတော့ဒီလိုအခြေအနေမျိုးမှာသုံးမယ်ဆိုလို့ရှိရင်တန်ချမ်းမီချီအော့ပတူတာဆိုတဲ့ဆိုသားမျိုးတင်စားပြီးတော့သုံးတာပါဒီနေ့ရဲ့ဆိုသားမျိုးနှစ်ကိုထပ်ပြီးတော့ရရှိသွားပါပြီဒီနေ့ရဲ့ဆိုသားမျိုးနှစ်ကိုဖြစ်တဲ့ထွေရောချူကိုမာရိုဘာနန္ဒာဆိုတဲ့ဆိုသားမျိုးရဲ့တန်ချမ်းမီတီအော့ပတူတာဆိုတဲ့ဆိုသားမျိုးနှစ်ခုကတပည့်ဆောင်ဝေးဖြည့်ဆိုတဲ့အခါမှာပဲဖြစ်ဖြစ်ဝိုးတူတာရှာမိတဲ့အခါမှာပဲဖြစ်ဖြစ်ဒီကိုရပါတဲ့စကားကိုလီလိုင်းနဲ့နောက်ထပ်ရရှိတဲ့ဆိုသားမလေးနှစ်ခုဖြစ်ဒီလီလာနေတဲ့တည်ယူနေတဲ့သူတယောက်ချင်းစီအတွက်အသုံးဝင်မယ်ဆိုရင်လွန်စွာအများကြီးဝမ်းမြောက်ဝမ်းသာနဲ့ကျေးဇူးတင်မိပါတယ်နောက်ထပ်ဗီဒီယိုသင်ခန်းစာတွေကြားလို့ရှိရင်လည်းပြန်ပြီးတော့ဆုံချင်ပါသေးတယ်또 만나요. 안녕. 감사합니다.